ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမြမ TV Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့အကိစားအသွင်သားအလတရားတွေကိုဆက်စီကြကြလိဟပြနေတဲ့ဝိရွှေဤတင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်သွေးလျားတွေအမိုက်စားခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားတဲ့တသစ္စာမော်ရယ်ဝိရွှေဤတင်ကိုအတိအကျမေးထင်ပါတယ်ဆွဲမဖွဲရင်သက်ရှုမော်ကြအမိုက်စားပွင့်ရေးလေးတွေနဲ့ပုရိသတ်တွေရဲ့ရင်ကိုယ်ဆွဲဆောင်ညွှတ်ယူထားတဲ့အလန်းစားမော်ရယ်တို့ဆောင်လေးပဲဖြစ်ပါတယ်သွေးလျားပြည့်ပြည့်တဲ့ခန္ဓာကိုယ်လေးနဲ့အတူလှပကြည်လင်းတဲ့အသားရည်လေးကိုပါပိုင်ဆိုင်ထားပြီးဆက်စီကြတဲ့သူမရဲ့မိုက်စာပုံရင်းနဲ့ညှိုးဝါပြင်းပြင်းဆွဲဆောင်နိုင်သူလေးဖြစ်တာကြောင့်သူမရဲ့မိုက်စာပုံရင်းနဲ့ဆက်စီကြတဲ့ဗီဒီယိုလေးတွေကိုလူမှုကွန်ရက် Facebook ပေါ်တွင်အများဆုံးတင်လေးရှိတာကိုတွေ့ရပါတယ်လက်တလုံးမှာတော့သူမရဲ့မိုက်စာလာတရားတွေနဲ့ညှို့ယူဖန်ဆာထားတဲ့အလန်းစားပုံလေးတွေကိုဖော်ပြထားတာတွေ့ရပါတယ်ပုံလေးရာကြည့်ရှုသူတွေများပြားခဲ့တာဖြစ်ပြီးပုရိသတွေအများဆုံးဝင့်ရင်ချင်းခံနေရတာလည်းဖြစ်ပါတယ်ပုံလေးထဲမှာဝင်းရွှေဤတင်းတယောက်ဆွဲဆောင်မှုရှိနေလှရလုံးနေတာလည်းဖြစ်ပါတယ်သူမရဲ့အမိုက်စားခန္ဓာကိုယ်အလားကတော့မြင်သူတိုင်းငေးလောင်ကိုညှို့ယူဖန်ဆာနေတာအမှန်ပဲဖြစ်ပါတယ်နော်ချက်ပရိသတ်ကြီးလည်းဝင်းရွှေဤတင်းရဲ့အမိုက်စားပုံလေးကိုကြည့်ရှုနိုင်စေရန်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်